မြန်မာစီးရီးစဉ်ပိုင်းရဲ့ JCB တက်ကက်ရှောက်ထားခြင်းဖြင့်စွန့်ဝေ7သိန်းရရှိနိုင်တဲ့အခွင့်အရေးကိုရယူလိုက်ပါ2021ကိုကျူးဆိုတဲ့အနေနဲ့ကန်တို့ရှင်ပေါင်း22ဦးကိုရွေးချယ်ပေးသွားမှာဖြစ်လို့အခုပဲနှိစက်ရမြန်မာစီးရီးစဉ်ပိုင်းတွေမှာ JCB ကက်ရှောက်ထားပြီးစွန့်ဝေကန်တို့နှစ်တကူအစီအစဉ်မှာပါဝင်လိုက်ပါCovid ကဝေထိန်းချုပ်ဖို့အတွက်မန္တလေးခရိုင်အတွင်းကမြို့နယ်ခုနှစ်မြို့နယ်မှာထုတ်ပြန်တဲ့ Stay at Home အစီအစဉ်ဟာဒီကနေ့မှစတင်အသက်ဝင်ပါပြီ။နေအိမ်မှာနေဖို့အမိန့်ထုတ်ထားတဲ့အတွက်သတ်မှတ်ထားတဲ့လုပ်ငန်းတွေမှာလုပ်ကင်သူတွေကပဲအပြင်ထွက်ခွင့်ရမှာပါ။ဒါအပြင်ဈေးဝယ်ဖို့အတွက်ဆိုရင်တော့တအိမ်ကိုတအူးနှုံဈေးဝယ်ခွင့်ကတ်တွေပေးထားတာကိုတွေ့ရပါတယ်။ဒီလိုသတ်မှတ်ထားတဲ့သူတွေကလွဲပြီးအကြောင်းကိစ္စမရှိဘဲအပြင်ထွက်တဲ့သူတွေကိုဒဏ်ငွေရိုက်တာတွေတွေ့ရပါတယ်။ဈေးတွေကိုလည်းအချိန်အကန့်အသတ်နဲ့သာဖွင့်လှစ်ရောင်းချခွင့်ပြုတာဖြစ်ပါတယ်။